Corel Draw 73အတွင်းမှာ Google Chrome logo ပုံလေးကိုဖန်တီးဆွဲသားပြပါမယ်။အဲ့ဒီ Google Chrome ကအနီစိမ့်ဝါဆိုပြီးတော့ပတ်လည်လေးဝိုင်းနေပုံလေးပါ။ဒါလေးကိုကျွန်တော်ဖန်တီးပြပါမယ်။အဲ့တော့လောလောဆယ်မှာ2box ကနေပြီးတော့မှ elist to စဝိုင်းလေးကို click နှိပ်လိုက်ပါ။အဲ့တော့စာရွက်ထဲမှာ control key ကိုဖိပြီးတော့စဝိုင်းလေးကိုဆွဲလိုက်ပါ။အဲ့လို control ဆွဲပြီးတော့မှသူ့ကိုနောက်ထပ်စဝိုင်းအသေးလေးတစ်ခုနော်ဘေးနားမှာတစ်ခုထပ်ဆွဲလိုက်ပါအဲ့တော့အဲ့ဒီအသေးလေးနဲ့အကြီးကြီးမှာအသေးလေးတွေကိုအပြာရောင်လေးပေါ့နော်ပီတူလေးနဲ့နှိပ်ပြီးအပြာရောင်လေးတွင်းပေးလိုက်ပါပြီးရင်စဝိုင်းအကြီးရတော့အကြီးနဲ့အသေးကိုကျွန်တော်တို့ကအလဲကောင်မှမူတည်ပြီးတော့ရွှေ့ပေးမယ်အဲ့တော့အကြီးနဲ့အသေးကိုရှီကီလေးနဲ့ select လုပ်ပြီးတော့မှ keyboard ကနေ E ရယ် C ရယ်နော်vertical center နဲ့ horizontal center ပေါ့နော် keyboard ကနေ E နဲ့ C ကိုခောက်ပေးလိုက်တာနဲ့စဝိုင်းနှစ်ခုစီအလဲမှမူတည်ပြီးတော့နော်ရွေ့သွားပါမယ်အဲ့ဒီတော့မှပုံထဲမှာပြထားတဲ့အတိုင်းပဲguideline မြင်းလေးတွေကိုယာထားပေးရမယ်နေရာတွေကိုသတ်မှတ်ပေးရမယ်အဲ့တော့ကျွန်တော်တို့ line ဆွဲဖို့အတွက်ကိုအခုမြင်းအဝါလေးတွေနဲ့ဒီမဲ့ပြထားတယ်ပေါ့နော်အဲ့တော့ဒီ guideline လေးတွေဘယ်နေရာသွားတယ်ဆိုတာကို guideline လေးတွေကိုအရင်မှန်းပြီးတော့ဆွဲပါဆွဲပြီးမှအဆက်ကလေးတွေချပြီးတော့သွားမဲ့နေရာလမ်းကြောင်းပြပြီးပါနှိပ်ပါ frame to click နှိပ်ပြီးတော့ကျွန်တော်တို့မြင်းကြောင်းတွေပြစ်တော့မယ်အဲ့တော့သတ်မှတ်ထားတဲ့စက်ဝန်းနေရာလေးထဲမှာပထမဆုံးကလစ်ကိုတစ်ချက်နှိပ်လိုက်ပါဘယ်ဘက်ညာဘက်မှာပြီးရင်ဘယ်ဘက်စက်ဝန်းကိုတွားပြီးတော့နှစ်ချက်နှိပ်ရမှာနှစ်ချက်နှိပ်ပြီးတော့အောက်ဆင်းသွားပြီးတော့စဝိုင်းအသေးလေးတွေကအပြင်ဘက်မှာအောက်ခြေနားမှာနှစ်ချက်နှိပ်လိုက်ပါပြီးရင်အပေါ်ထောင်တက်ပြီးတော့မှအပေါ်စဝန်းထိပ်နားမှာနှစ်ချက်နှိပ်ပြီးတော့ပြီးတဲ့နေရာလေးမှာတစ်ချက်နှိပ်လိုက်ပါအဲ့ဒီနောက်ဆုံးပိတ်မှာတော့မြားလေးပေါ်ရမယ်မြားမပေါ်ရင်တော့ close မဖြစ်ဘူးပေါ့နော်အဲ့တော့ကျွန်တော်တို့ကပြီးရင် shape tool လေးနဲ့အားလုံးကို select လုပ်ပြီးတော့ convert to cut နော် click နှိပ်လိုက်ပါအဲ့ဒါဆိုရင်မြင်းပြောင်းနေရအခုံးလုပ်လို့ရသွားပါပြီပေါ်ဖို့မြင်းဆောင်ကိုအလယ်ကနေဖိဆွဲပြီးတော့အပေါ်ကိုအခုံးလေးတင်လိုက်ပါအဲ့တော့ဘေးတစ်ဖက်စီကနှုတ်ကလေးတွေကိုနှိပ်ပြီးတော့မြားလေးတွေပေါ်လာတဲ့အချိန်မှာအဲ့ဒီမြားတံလေးတွေနဲ့စက်ဝန်းကိုထိအောင်လုပ်ပေးလိုက်ပါအဲ့တော့ဘယ်နဲ့ညာနဲ့ညှိရအောင်လို့ကျွန်တော်တို့စက်ဝန်းကိုထိပေးပါဒါဆိုရင်စက်ဝန်းပေါ်မှာတိတိကျကျလေးရသွားပါပြီဒါဆိုညာဘက်မြားလေးနဲ့လုပ်လိုက်တယ်အဲ့ဒီမြင်းပြီးသွားပြီဆိုရင်အောက်မြင်းကိုသွားမယ်အောက်ဆိုးမြင်းမှာအလဲတစ်ဖက်တစ်ချက်ကိုနှိပ်လိုက်ပြီးတော့မှအောက်ကိုဆွဲချတဲ့အခါမှာမြင်းကွေးလေးဖြစ်သွားပါတယ်အဲ့ဒီမှာဘယ်ညာကိုမြင်းကွေးလေးတွေကိုညှိပါမယ်ဒါ shape 2နဲ့လုပ်နေနော်အဲ့တော့နှုတ်ကလေးကိုနှိပ်လိုက်တဲ့အခါမှာမြားလေးတွေပေါ်လာတယ်အဲ့ဒီမြားလေးတွေကိုဘယ်ဆွဲတယ်ညာဆွဲတယ်ဒီနေရာမှာတော့အခုံးလေးဖြစ်သွားအောင်စဝိုင်းလေးသဘောမျိုးကျွန်တော်လုပ်တယ်ပေါ့နော်ကဲရသွားပြီအဲ့ဒီတော့သူ့ရဲ့အထက်ကမြင်းပြောင်လေးနော်အဲ့ဒီမြင်းပြောင်လေးကိုတတိယမြင်းပြောင်ပေါ့နော်အဲ့ဒီတတိယမြင်းပြောင်လေးကိုလည်းကွေးမယ်အဲ့သူ့ရဲ့အလဲကောင်မှာကလစ်နှိပ်ပြီးတော့မှဒုတိယစဝဲမော်ကိုတင်လိုက်ပါကွေးလေးဖြစ်သွားပြီကဲရသွားပြီဆိုတော့မှနောက်ဆုံးပိတ်မြင်းပြောင်ကိုအပေါ်ကိုကွေးလေးတင်လိုက်ပါအဲ့တော့နှုတ်ကလေးတွေနှိပ်ပြီးတော့မြားလေးပေါ်လာရင်သူမြင်းကွေးလေးတွေကိုဆွတ်သွားပါအဲ့တော့လိုချင်တဲ့နေရာလေးကိုရှေ့တူးလေးတွေနဲ့ပြင်သွားလို့ရပါတယ်ကဲအဲ့တော့မြင်းကွေးတစ်ခုရသွားပြီအဲ့ဒါလေးကိုကျွန်တော်တို့ကကာလာအယောင်ထည့်မယ်လွတ်လိုက်တော့ဒါဆိုရင်အနီရောင်လေးဝင်သွားပါပြီကဲအဲ့တော့တပိုင်းအနီရောင်တစ်ခုရသွားပြီသူ့ကို copy ကူးမယ် keyboard ကနေ plus လေးကိုနှိပ်လိုက်ပါတယ်နှိပ်ပြီးတော့မှသူ့ကိုအစိမ်းရောင်လေးအယောင်သွင်းလိုက်တယ်ဒုတိယအယောင်ပေါ့နော်အဲ့ဒီအစိမ်းရောင်လေးကိုနောက်တစ်ချိန် click နှိပ်လိုက်တယ်အဲ့ဒီမှာ center အဝိုင်းလေးကိုအပြာပေါ်မှာအလဲ center ကိုထားပြီးတော့လှုပ်ပေးလိုက်ပါတယ်ပြီးမှသူ့ကိုမြားကွေးလေးနဲ့လှည့်လိုက်တဲ့အခါမှာအလဲအပြာကိုဘိုးပြုတ်ပြီးတော့မှလဲထွက်သွားတာအဲ့တော့အမီးလေးကအနီရဲ့အလဲတစ်ဝက်လောက်မှရှိပါသေးအဲ့လိုရသွားပြီဆိုရင်တခါအဲ့ဒီအစိမ်းကိုလည်း copy ကူးမယ်အဲ့တော့ click နှိပ်ပြီးတော့မှ plus ကိုနှိပ်လိုက်ပါ
အဲ့လိုနှိပ်အပေါ်ကနေပြီးတော့အစိမ်းပေါ်အဝါလေးတင်လိုက်တယ်အဲ့ဒီအဝါလေးကိုနောက်တစ်ချိန်နှိပ်ပြီးတော့မြားကိုလေးတွေပေါ်တဲ့ချိန်မှာသူ့ကိုလှည့်ပေးလိုက်ပါဘဟုချက်ကတော့အရင်တိုင်းပဲပေါ့နော်အဲ့တော့အနီးရဲ့တဝက်လောက်ထိအောင်ဆွဲပြီးလှည့်ပေးသွားပါကဲအဲ့ဒီတော့မှကျွန်တော်တို့အားလုံးရသွားပြီဆိုရင်ပစ်တူးလေးကိုကလစ်နှိပ်ပြီးတော့အထက်အောင်ဆင်ပေးပါမယ်အဲ့တော့ပထမဆုံးအနီးကိုကလစ်နှိပ်တယ်ပြီးရင် control နဲ့ home key နော် control နဲ့ home key ကိုနှိပ်လိုက်တဲ့အခါမှာအပေါ်ကိုတက်လာတယ်အဲ့တော့အနီးကိုနှိပ်တယ်အစိမ်းကိုနှိပ်တယ်အစိမ်းကလည်းအပေါ်တက်လာတယ်အနီးကိုနှိပ်တယ်အနီးကလည်းခေါင်းဝဲလေးအပေါ်တက်လာတယ်အဝါအောက်ဆုံးမှာရှိတယ်ပေါ့နော်အဲ့ဒီအောက်ဆုံးရှိတဲ့အဝါကိုနောက်တစ်ပုံထပ်ကူးခြင်းနဲ့အဝါပေါ်ကိုကလစ်နှိပ်ပြီးတော့မှ plus ကိုနှိပ်လိုက်ပါအဲ့လို plus ကိုနှိပ်လိုက်တဲ့အခါမှာနောက်ထပ်အဝါတစ်ခုရလာပြီဆိုရင်သူ့ကို control နဲ့ home ကိုနှိပ်လိုက်ပါ HOME home အပေါ်တက်လာပါလိမ့်မယ်အဲ့လိုပေါ်တက်လာတဲ့ထဲမှာအမီကိုဖြတ်ပြမယ်အစိမ်းပေါ်မှာအမီကိုဖြတ်ပြမယ်အဲ့တော့ rectangle tool လေးနဲ့စဝိုင်းအသေးလေးအလယ်လောက်မှာချိန်ပြီးတော့မှအမီကိုဖြတ်မယ်ဘယ်လိုဖြတ်မလဲနှစ်ခုစလုံးကိုဆက်လက်လုပ်ပြီးတော့မှ string ဆိုတာကိုနှိပ်လိုက်ပါအဲ့ဒီမှာအဝါအမီလေးကပျောက်သွားပါပြီအဲ့တော့ကျွန်တော်တို့ကအဝါလေးကရသွားပြီပေါ့နော်အဝါလေးလည်းပေါ်ရောက်သွားပြီအနီလေးလည်းပေါ်ရောက်သွားပြီစိမ်းလေးလည်းပေါ်ရောက်သွားပြီကဲအားလုံးပြီးသွားပြီဆိုတော့မှဒါဆိုရင်ကျွန်တော်တို့ logo လေးတစ်ခုရတည်သွားပါပြီ Chrome logo လို့ခေါ်ပါတယ်အားလုံးမင်္ဂလာပါ